အလုံးမေမင်္ဂလာပါရှင်စောကြီး YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။ဗီဒီယိုချင်းတို့အတွက်ဒီတစ်ခါမှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့အောက်လန်းပညာနဲ့စီမံထားတဲ့လင်းပြမာရီအတွက်ဆေးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ရသေးတော့ Subscribe လုပ်သားပေးကြဖို့မျှတရက်ခင်များစီ။ဒီလိုသတင်းလေးတွေတင်နိုင်မှသိနိုင်ဖို့ဘေးနားကခေါင်းလောင်းလေးလည်းနှိပ်ပေးသားကြပါအောင်ရှင်။ Okay, ဒါဆိုတော့ဇာတ်လမ်းလေးကိုစတင်တင်ဆက်ပေးသွားကြပါမယ်။မလလဲစီကကလေးကိုအဝတ်လဲပေးနေရင်ခင်မွန်းဖြစ်သူရှင်နီကိုမျိုးဝင်းကိုမတိမတာငင်းဆောင်ကြည့်လိုက်ပြပါရယ်ကိုမျိုးဝင်းကမလလဲစီကိုဂရုမပြုအပါမန်နေရသူ့ရဲ့ကေတာကိုသာကြည့်ပြီးတရက်အောင်ဖီးတင်နေပါရယ်သူ့ကိုကြည့်ရတာအပြင်းသွားဖို့ပြင်ဆင်နေပုံရပါရယ်ဒီကနေ့ကတနင်္ဂနွေနေ့ဖြစ်ပါရယ်ရုံဖေးရဖြစ်ပြီးရုံတက်ဖို့လည်းမဖြစ်နိုင်ပါမလလဲစီကကလေးကိုအဝတ်လဲပေးပြီးတဲ့နောက်ပွေချီလိုက်ပါရယ်ပြီးတော့ကိုမျိုးဝင်းအနောက်မှာဘတ်တရက်လိုက်ပြီးကိုမျိုးဒီနေ့ရုံပင်းရင်မဟုတ်လားမန်ရှိမှဒီလောက်ကြောင်ခေါင်းပီးနေတော့ရှင်ပြင်းသွားမလို့လားကိုမျိုးဟာမျက်နှာကိုနေလောင်ခန့်ကရင်ပွတ်တက်လိုက်ပြီးတဲ့နောက်ဇနီးနဲ့တားငယ်ဘက်ကိုလှည့်လာပြီးအဲကိုအပြင်မှာအမှုတင်တောင်းနေစကားပြောဖို့ချိန်ထားရလေရနေ့လည်စားလည်းပြင်ပါပဲရှားလိုက်တော့မယ်ကိုစောင့်နေနေတော့နော်မလဲလဲစီကမျက်ပေါင်ကျုပ်သွားပါတယ်မင်းညာကလေးကမေးချင်နေခဲ့တာကလေးကကောင်းကောင်းမိတာမို့မမေးပဲမြှုပ်သိမ့်ထားခဲ့ပါတယ်အခုမနေနိုင်တော့ပါဖုန်ဟာမေးလိုက်ပြပါတယ်ရှင်မင်းညာကလည်းတနိုင်နီးပါဖုန်းပြောနေတာဘသူလဲလို့ကျွန်မမေးတော့ရှင်မှုတယ်ပါလို့ပြောတယ်အခုလည်းအပြင်သွားတွေ့ရမှာအမှုတယ်လို့ပြောပြတ်မိဘယ်ရောက်မှုတယ်လဲယောက်ျားလားမိန်းမလားကျွန်မတို့တားမိရောလိုက်ခဲလို့ရမလားအဲ့ဒီခါကိုမျိုးဝင်းကမျက်နှာမဲတက်တက်ဖြစ်သွားပြီလေတန်းလေးခက်တင်တင်ဖြစ်သွားပါတယ်။ဟာအမှုတယ်ပါဆိုမိမလည်းဖြစ်ချင်းဖြစ်မှာ။ယောက်ျားလည်းဖြစ်ချင်းဖြစ်မှာပေါ့ကွာ။ဒီစမ်းမမိကငါ့အလို့ကိုတန်ပြဝင်နေရလား။ရှင့်နေနဲ့အမှုတယ်တွေ့တာ။ဘာများထူးဆန်းနေလို့လဲ။လူမြင်ကွင်းမှာတွေ့ကြတာပဲ။ဟိုတယ်အိတ်ခဲထဲမှာချိန်တွေ့ကြတာမှမဟုတ်တာ။မင်းငါ့အလို့ကိစ္စတွေတဲဝင်မပါချင်းစမ်းပါနဲ့။ဒါအလို့ကိစ္စကွာ။အဲ့ဒီလိုပြောပြီးကိုမျိုးဝင်းဟာသူ့ရဲ့လက်ကန်အိတ်ကိုယူလို့ခြေတန်းပြင်းပြင်းနဲ့ထွက်သွားပါတယ်။မလလဲစီခမတားငယ်ကိုချီပိုးပြီးကြားလာမဲ့မြေရီတွေကိုမြေတောင်နဲ့ခတ်လို့တင်စီလိုက်ပါတယ်။မလလဲစီကအကြောင်းမဲ့ယောက်ျားပေါ်မှာထိမ့်ချုပ်လို့ခြင်းမရှိသလိုသဝင်သူခြင်းလည်းမရှိတတ်ပါ။ဒါပေမဲ့အခုတလောကုမျိုးဝင်ဟာရုပ်လုံငယ်ကိစ္စတွေကိုအကြောင်းပြပြီးတနည်းကောင်းအောင်အပြင်ထွက်တတ်ပါတယ်။ပြီးတော့ဖုံပြောရင်လေသူ့မျက်နှာကချူတာကြည့်နူးနေပြီးမလလဲစီမကြားရအောင်အတန်ကိုခတ်တူတူပြောနေတတ်ပါတယ်။အခုဆိုရင်ကုမျိုးဝင်ကတနင်္ဂနွေနေ့လို့ရုံပိတ်ရတဲ့မှာတော့မိသားစုကိုအချိန်မပေးနိုင်ပဲအပြင်မှာအလုပ်ကိစ္စဆိုပြီးအချိန်ကုန်လွန်နေတတ်ပါတယ်။နောက်တစ်ခုကတော့ကုမျိုးဝင်းဟာအပြင်ကိုထွက်တိုင်းဝက်ကောင်ဆာလာရီဝတ်ဆင်သွားတတ်တယ်လို့တကူလုံးလည်းရှင်မွေးဆွပြီးမွေးချိန်နေတတ်ပါတယ်။ရခင်ကအပြင်ထွက်ရင်လူရုပ်သေးရှင်ရုပ်သေးလောက်သာခက်လက်လက်ဝတ်စားရီကိုဝတ်သွားလို့ရှိပြီးရှင်မွေးဆွခြင်းလုံးဝမရှိခဲ့ပါ။ဒါကြောင့်မလဲလဲဆွေဟာခင်မွန်းဖြစ်သူကုမျိုးဝင်းကိုတင်ကမကင်ဖြစ်နေဟန်တူပါတယ်အသက်35နှစ်သာရှိသေးတဲ့ရှင့်နေကိုမျိုးဝင်းဟာအရက်ထောင်ထောင်မောင်းမောင်းနဲ့လူညိုချောဖြစ်ပါတယ်အမတ်တမဲကြည့်ရင်ရုပ်ရှင်မင်းသားဖြုံးငွေစုံနဲ့ခက်စစ်စင်ဖြစ်ပါတယ်၎င်းတို့လင်မယားမှာအသက်5နှစ်ရွယ်နေရံမျိုးနဲ့အသက်3နှစ်ရွယ်ဝေရံမျိုးဆိုပြီးသားနှစ်ယောက်ရှိပါတယ်ကိုမျိုးဝင်းဟာနာမည်ရရှင့်နေဖြစ်ပြီးဝင်ငွေကောင်းသူဖြစ်ပါတယ်မလဲလဲစီရလေသူ့ဝင်ငွေနဲ့သူအပြူပွားကလေးကဈေးရောက်လာသူဖြစ်ပါတယ်အိမ်ရှိမှဆန်စီစားစားတဲ့ကုမျိုးစုံပြင်မိကက်ကလေးသွားနေစီကစားကလေးကစားစရာအယုတ်မျိုးစုံထီရတဲ့ကုံစုံဆိုင်ကြီးကိုအကူလုတ်သားနှစ်ဦးနဲ့အတူဖွင့်ထားပါတယ်။တနေ့တနေ့ရောင်းရငွေက၄-၅သိန်းဝန်းကျင်ရှိပါတယ်။အယောင်ကူဝန်ထမ်းနှစ်ဦးနဲ့လက်မလဲအောင်ရောင်းနေရပါတယ်။ဒါကြောင့်အကြီးဆုံးသားလေးကိုတော့အဖိုးဘွားတွေထံမှပို့ထားရပါတယ်။ကုမျိုးဝင်းကမလဲလဲဆွေနဲ့အိမ်အောင်ကြပြီးသုံးနှစ်လောက်နေမှရှေ့နေလောကမှာနာမည်ရလာခြင်းဖြစ်ပါတယ်။အရင်ကမလဲလဲဆွေရဲ့ဝင်ငွေပေါ်မိခုနေရသူဖြစ်ပါတယ်။မလဲလဲဆွေကကုမျိုးဝင်းလိုပညာတတ်ဘွဲရတော့မဟုတ်ပါ။ဆယ်တန်းကြပြီးကလေးကစက်မပြေတော့ပဲစီဝိုင်းလုတ်ကင်နေသူဖြစ်ပါတယ်။ဒါကြောင့်တချို့သောယုံကိစ္စတွေကိုသူမှနားမလည်ပါ။ခင်မွေးရဲ့အလုပ်ကိုလည်းဝင်မပါတတ်သူဖြစ်ပါတယ်။ဒီကနေ့မနေ့အဲ့ဒီလိုစကားအခြေတင်ပြောနေရခြင်းကအကြောင်းရှိပါတယ်။လွန်ခဲ့တဲ့တစ်ပတ်ကမလဲလဲဆွေထံကိုအမျိုးသမီးတဦးထံကသတင်းစကားပေါလာခဲ့ပါတယ်။မလဲကြီးစီပါပဲနင်းကန်ရှားမနေနဲ့အောင်မလေးယောက်ျားကိုလည်းဂယူဆိုင်အောင်နော်အိုးဘာလို့လဲမမကြီးရဲ့ကျမယောက်ျားကိုမျိုးပေါ်မှာမ
ဘာဝတရားမှမပြစ်ဘူးပါသူလိုအပ်မယ်လို့ထင်သမျှကျမကုန်ဖြည့်စီပေးထားတာပါမမကြီးရဲ့ပြောရမှာတော့အားနာတယ်ကွယ်မမကြီးနဲ့မလဲယောက်ျားအပြစ်မှာနှစ်ခါသုံးခါဆုံးဖို့လို့ခုလိုပြောရတာတကယ်တော့ပြောတင်လားမပြောတင်လားချိန်ဆနေတာအမလီမမကြီးရဲ့ကျမနဲ့မမကြီးဆိုတာခုမှသိကြတာမှမဟုတ်တာကျမအပြူပွားကလေးကခင်မင်လာခဲ့ကြတာလေစကားကိုနှီးတန်းစင်စရာမလိုပါဘူးမမကြီးပြောမှသာပြောပါဒီမှာကျမသိချင်လာပြီဟုတ်လေမမကြီးကိုတမျိုးတော့မမြင်ပါနဲ့လို့ကြိုတင်ပြီးတောင်းပန်ပါလေကွယ်သူများအိမ်အောင်ရေးမပစ္စည်းစီခြင်းနဲ့စီနာနဲ့တတိပေးတော့ပါနော်အချိန်မီဖြစ်လို့ရအောင်ပါမလေးယောက်ျားတခြားမိန်းမကြောင့်နဲ့အတူတူတွဲတွေ့နေတာသုံးလေးခါလောက်ရှိနေပြီမမကြီးကမြေပွဲစားဆိုတော့လမ်းထွက်ရတယ်မို့လားအယောင်ဝယ်ကိစ္စနဲ့မျိုးရဲကိုခဏခဏထွက်နေရတော့ကုမျိုးဝင်းကိုခန့်ငငယ်မိမကြောင့်နဲ့အတူတွဲပြီးတွေ့နေရတယ်။မလေးယောက်ျားမမကြီးကိုမြင်ပုံမြ။သူတို့ကြည့်ရတာအကဲမြောက်ကွယ်။တခါတလေများဆိုကုမျိုးခောက်ဖဲ့လို့။တာမန်မိတ်ဆွေစင်တော့မကောက်မလေးကြီး။ပါလေးကင်လိုက်ခါလေးဖက်လိုက်ဆိုတော့လေ။ရှင်။တေချာရဲ့လားမမကြီးရဲ့။ကျမယောက်ျားအဲ့လိုလူစားမဟုတ်ပါ။အော်ကြားကြိုက်ပါတယ်ရှင်မအပေါက်လေးနဲ့လာလုံနေပြန်ပါပြီမယုံရင်မမကြီးဓာတ်ပုံရိုက်ပြီးတော့ပို့ပေးလိုက်မယ်သူတို့သွားတတ်တဲ့နေရာတွေကမမကြီးတို့ချိပြတ်နေကြဒီနေ့မကြုံဒီနေ့ကြုံပါပဲဒီတစ်ခါတွေ့လို့ရတော့အသေးချဓာတ်ပုံရိုက်ပြီးတော့တစ်တေကိုယူထားလိုက်အောင်မယ်နော်မလေးလေးစီတရားတိမ်တလေးနဲ့ပူဝင်ခဲ့ပါမယ်သူများတွေပြောသလိုမုတ်ကိုသာဝေးစားမယ်လင်ယောက်ကြောက်တော့ဝေးမစားနိုင်ပါသားလေးနှစ်ယောက်နဲ့တခုလည်းမတော့အပြစ်မခံနိုင်ပါကလေးတွေကိုအဖမဲ့အသားတွေလိုလဲအခေါမခံနိုင်ပါယောက်ျားတလောက်တော့ရှာသလားဘယ်နဲ့သူများယောက်ျားကိုမှကြောင်တောင်နှိုက်ချင်ရတယ်လို့ဘလို့လင်စာမနဲ့များတွေ့နေတယ်မသိပါအဲ့ဒီအကြောင်းပဲစိတ်ထဲမှာတအုပ်နေနေတွေ့ပြီးသိစုလာခဲ့ပါတယ်ဒေါသတွေထွက်ပြီးရင်ထွက်နေခဲ့ပါတယ်အဲ့ဒီတော့ဈေးရောက်ရတာစိတ်မပြေတော့ပါအလိုလိုနေရင်စိတ်သာတူနေမိပါတယ်အဲ့ဒီနေ့ကမလဲလဲဆွေခင်ဗျာလင်ပူမိပြီးဈေးအကူရောင်းပြီးတဲ့အလုသမားကောင်းမလေးနှစ်ဦးကိုပဲမကြခဏစူပူမဲ့မဲ့နေမိပါတယ်။မလလက်ဆွေဟာတားငယ်ဝေရံမျိုးကိုအမေအိမ်မှာဝင်ထားခဲ့ပြီးဆိုင်ကနေမြေပွဲစာမမကြီးချင်းဆူထားတဲ့ဆောက်စစ်နလန်ကိုမောင်းနှင်လာခဲ့ပါတယ်။လူနဲ့စိတ်ကမကက်ဖြစ်နေပါတယ်။ချင်းဆူထားတဲ့နေရာကိုရောက်ချင်တဲ့စိတ်ကစိုးနေမိခြင်းမှာဒါကြောင့်တစ်ချိန်မှာတော့ညနေချင်းဆိုင်ကကိုယ်ဝင်လာတဲ့ကားနဲ့တိုက်မိမလို့လို့ဖြစ်သွားခဲ့ပါတယ်။ကားပေါ်ကလူငယ်ကသူမကိုမိန်းကလေးဖြစ်နေလို့စိတ်မသွားပြီမေမကြည့်ဘူးကြည့်သွားခဲ့ပါတယ်။ချောက်စစ်နလန်းနန်းရှိကိုရောက်တဲ့အခါမမကြီးကသူတို့မြေပွဲစားတွေထိုင်နေကြ။လာမင်းသားလက်ဖက်ရည်ဆိုင်ရှိကနေထွက်ဆောင်ပြနေတာကိုတွေ့လိုက်ရပါတယ်။လာလာညီမလေးအမောပြေလက်ဖက်ရည်ဖြစ်ဖြစ်အေးအေးဖြစ်ဖြစ်တောက်ပါအောင်လား။အမရဲ့လူကြောက်ကိုဟိုတယ်ရှိမှရက်ဆောင်ခိုင်းတာတဲ့။သူတို့ခုချိန်ထိတော့ထွက်မလာကြသေးဘူးတဲ့။အိုးမတော့တော့ပါမမကြီးရဲ့။ကျမတို့ကအဲ့ဒီဟိုတယ်ရှိကိုရောက်လိုက်ပို့ပေးပါလား။သူများလင်နဲ့ဖောက်ပြန်တဲ့ခွေးမမက်လောက်သားလောင်ဆုံးမချင်နေပြီ။မလဲလဲဆွေကသူမရဲ့ခင်မွေးနဲ့ဖောက်ပြန်နေတဲ့မိမကိုစပင်းဆွဲပားရိုက်မယ်လို့စိတ်ထဲကကြင်ဝတ်လာခဲ့ပါတယ်။အခက်မတင်လို့လုံထွေတက်ပို့ရမယ်ဆိုရင်ထမင်းနဲ့ဆိုအစစ်မပြေမှန်းတိတာကြောင့်တီရှပ်နဲ့ကျင်းပေါင်းမီကိုသာဝတ်လာခဲ့ခြင်းမ။ဒါနဲ့ဆန်ကေကိုမမကြီးကမောင်းပြီးမလဲလဲဆွေကနောက်ကနေကွာပြီးထိုင်လိုက်လာခဲ့ပါတယ်။မကြမီမှာတော့ပြင်းတဲ့အော်ဒရှိကိုရောက်လာခဲ့ကြပါတယ်။မမကြီးစောင့်ကြည့်ခိုင်းတဲ့လူငယ်ကသူတို့ဆိုင်ကနေကိုပြေးလာပါတယ်။ဝင်သွားတာတော့တနေ့ကြော့ပြီ။ခုထိပြန်ထွက်လာတာတော့မြင်သေးဘူး။ကြည့်ရတာအဲကွင်းနဲ့နှက်နေကြတဲ့နဲ့တူတယ်။လူငယ်ကမလဲလဲစီကိုမသိပါ။မမကြီးကသာဟာသာသဘောနဲ့ပြောလိုက်ခြင်းဖြစ်ပါတယ်။အဲဒီစကားကမလဲလဲစီရဲ့တောသားရဲ့ခြင်းကိုစောင့်ခွဲပြစ်လိုက်သလိုရှိနေပါတယ်။မလဲလဲစီလည်းရှူရှူရှာရှာနဲ့ဟိုတယ်ထဲဝင်သွားဖို့ဆန်ကေဘောကဆင်းလိုက်ပါတယ်။ရေပွဲစားမမကြီးကမလေးရဲ့လင်မောင်းကိုလှမ်းဆဲထားလိုက်ပါတယ်။ဟဲ့ဟဲ့ဟဲ့နေဦးလေမလေးရဲ့အဲ့လိုမလုံနဲ့လေငါညမရဲ့အကုန်လုံးလွဲ့လွဲ့ချောချောဖြစ်ကုန်လိမ့်မယ်။မလေးလေးစီကဟိုတယ်အတွင်းမှာဝင်ပြီးအခန်းထဲထိလက်ပူလက်ကျန်ဖမ်းကျင်ပါတယ်။ဒါပေမဲ့မမကြီးကသဘောမတူပါ။တော်နေကြဟိုတယ်ကဝင်ထန်းကသွားပြီးသတင်းပေးလိုက်မယ်ဆိုရင်နောက်ဖေးပေါကနေထွက်သွားနိုင်တယ်လို့ရှင်းပြလိုက်ပါတယ်။ဒီလိုစရောလေမလဲလဲစီဟာမခန့်ချိမခန့်တာနဲ့ဟိုတယ်ရှိကတစ်ပင်တစ်ပင်အကွယ်မှာမမကြီးနဲ့တူဆောင်နေရပါတယ်။အဲ့ဒီချိန်ဟာသူမတို့စိတ်အပင်ပန်းစုံနဲ့အကြမ်းကြဆုံးသောကာလတစ်ခုလို့ထင်လိုက်မိပါတယ်။မိနစ်20တာတာခန့်မှာတော့ဟိုတယ်တွေကစုံတဲ့တွေထွက်လာပါပြီ။နေကမျက်မှန်ကိုစီနဲ့အဆက်တရာဖုံးကွယ်လာကြပါတယ်။
အဲ့ဒီစုံတွေကတော့မလဲလဲစီစောင့်မြော်နေတဲ့ကိုမျိုးဝင်းနဲ့မယင်ငယ်တို့ဖြစ်ပါတယ်။မလဲလဲစီဟာအဲ့ဒီမိမအမှတ်ပြပါတယ်။လင်ငယ်တဲ့6လလောက်ကသူ့မအင်ကိုအမှုလက်အပ်ပူတာဖြစ်ပါတယ်။ဇနဘင်ကာသမရဲ့မယားလှိုင်လန်းဝင်းစုသူဖြစ်ပါတယ်။အီချောပူလူမျိုးတောင့်တင်းပြီးအချူကြလှပါတဲ့ခန္ဓာကိုယ်ရှိသူလှိုင်လန်းဝင်းဗမာစစ်စစ်ဟုတ်ဟန်မတူပါ။လူမျိုးကွဲဖြစ်မယ်နဲ့တူပါတယ်။အဲ့ဒီတော့ကတော့သူ့မယောက်ျားထက်မှအမှုလာအချင်းဖြစ်ပါတယ်။လိုင်လန်ဝင်းယောက်ျားဆက်နှဘင်ကားစရာကတော့တောင်ပေါ်ခရီးတစ်ခုမှလူနှစ်ယောက်စီးလာတဲ့စံငယ်ကိုတိုက်မိခြင်းမှာကန်ဆူးစော်နဲ့အဲ့ဒီလူနှစ်ယောက်စလုံးတိတ်ဆုံးသွားခဲ့ကြပါတယ်။အဲ့ဒီမှုကိုရှင်ဆိုင်ဖို့ကုမျိုးဝင်းထံရှစ်နေလာရောက်ငှားရမ်းခြင်းဖြစ်ပါတယ်။အဲ့ဒီကလေးကလိုင်လန်ဝင်းရဲ့မျက်လုံးတွေကိုမလဲလဲဆွေးသဘောမတွေ့ခဲ့ပါ။ကြာမှုပါလာတယ်လို့အောက်မေ့ခဲ့ပါတယ်။အခုတော့သူ့မရဲ့အသွေးသဘောမှန်ကန်ကြသက်သေးထူစရာမလိုတော့ပါမျက်လုံးနဲ့တက်ရိုက်မြင်နေရပြီမဟုတ်လားကြည့်ပါသူများလင်ကိုပေါ်ပေါ်တင်တင်လက်ချင်းချိတ်လို့မိနှဲလို့နေပါတယ်မူကျင်တိုင်းမူကျူကျင်တိုင်းကျူနေလိုက်ကြတာတကယ်ပြပင်တွေ့ရပြီဆိုတော့မလဲလဲစီဘာလို့ရမယ်မသိတော့ပါဒူးတွေတုံလာခဲ့ပါတယ်ရင်တွေလည်းတတင်းတင်းခုန်လာခဲ့ပါတယ်ကိုမျိုးငါအပေါ်လှုပ်ရလိုက်တာဆိုတဲ့ခန်းစားချက်တွေကမျက်ရည်တွေဝဲတက်လာစေပါတယ်ဒါပေမဲ့သူမအတိုက်ကိုလာဖြစ်စီတဲ့စနိုက်ကျော်ကောင်မကိုတော့အလွတ်မပေးနိုင်ပါ။အဲ့ဒီတော့မလလဲစီတရားစနိုက်ကျော်မနဲ့မျက်နှာချင်းဆိုင်တွေ့ကြမိပါ။မလလဲစီကိုမြင်လိုက်ရတဲ့ကုမျိုးဝင်းရဲ့မျက်နှာဟာတိတာစွာပြည့်ရွှန်းလာခဲ့ပါတယ်။စကားတော့မစုံနိုင်အောင်ဖြစ်သွားခဲ့ပါတယ်။အဲ့ဒီမှာမလလဲစီကအယူကြီးတစ်ပိုင်းတူပါပဲ။ငိုလိုက်ပျော်လိုက်ထူလိုက်ရှဲလိုက်ပေါ့လေ။ဟိုတယောက်ကိုလည်းရစရာမရှိအောင်စင်းနီမျိုးစုံနဲ့ပြောနေပါတယ်။တီတီနဲ့သူများလင်ကိုတောင်းတနိုင်ပါရဲ့ရှင်မ။ဟိုကလည်းရှက်ရှိပါမလား။ပြန်អော်ပြန်ဆင်းပြန်ပါတယ်။အဲ့ဒီတော့နောက်ဆုံးလုံထွေတပ်ပုတ်ကြတဲ့စင်တီဖြစ်ကုန်ကြပါတယ်။ဟိုတယ်ဝင်းနေကျူကပြေးဆွဲရပါတယ်။ပြန်ပြေးပြေးရပါတယ်။အချီနေကိုကြည့်ပြီးလူစုခွဲပြေးလိုက်ကြပါတယ်။ဒီလိုနဲ့မလဲလဲဆွေနဲ့တူကိုမျိုးဝင်းတယောက်ပြန်ပါသွားခဲ့ရပါတယ်။အိမ်ရောက်တော့လင်မယားနှစ်ယောက်ဟာအကြည့်အကျေစကားများကြပါတယ်။ကွဲမယ်ကွာမယ်စင်တီဖြစ်ကုန်ကြပါတယ်။ဒါပေမဲ့မကြခင်မှာပဲနှစ်ဖက်မိပါရီရောက်လာကြပြီ။ဟောက်ပြန်နေတဲ့ကုမျိုးဝင်းကိုအပြစ်တင်စုပူမဲမဲကြပါရယ်။တိတိကျိန်နောက်ဆုံးဖြစ်ပါစေလို့နှစ်ဖက်မိပါရီရဲ့ရှေ့မှောက်မှာဝန်ခံကလေးပြုစီပါရယ်။မလဲလဲစီကိုလည်းတာငယ်နှောင်ရဲ့ရှေ့ရီကိုထောက်ရှုပြီးကွဲကွာခြင်းမပြုဖို့တောင်းပန်ကြပါရယ်။ဒီလိုနဲ့အဲ့ဒီညနေကရံပွဲအဆုံးသတ်သွားခဲ့ပါရယ်။ပုံတိုင်းစေတော့လေပြေလာတက်စမြေဖြစ်ပါရယ်။အခုတလောကုမျိုးဝင်းဟာချိန်ငိမ့်နေတာဆိုတော့မလဲလဲဆွေလေးစွတ်စွတ်ပူပူမလုပ်တော့ပါဇနီးတနေကလေးရုံပဲ့ရစ်တင်မှာကိုမျိုးဝင်းအိမ်မှာပဲသားနှစ်ယောက်နဲ့လုံထွေးနေပါတယ်ဒါပေမဲ့ရုံဖွဲ့ရမှာတော့တခါတရံအိမ်ပြန်နောက်ကျတတ်ပါတယ်အဲ့ဒီခါဖုံးဆက်ပြီးသားငယ်ကိုစကားပြောစီပါတယ်ဖေဖေပြန်မလာသေးဘူးလားတတဖေဖေကိုစောင့်နေတာမြန်မြန်ပြန်ခဲ့တော့နော်အဲ့ဒီလိုသားငယ်ဝေယံမျိုးကဖုံးဆက်လိုက်ရင်မကြပါကိုမျိုးဝင်းပြန်ရောက်ချလာပါတယ်ပြန်လာတော့လေသူ့မှာအကြောင်းပြချက်တခုခုရှိနေမြန်ဖြစ်ပါတယ်ပြဿနာဖြစ်ပြီးတလားလောက်ကြာမှာတော့ကုမျိုးဟာညတိုင်းနေပါအိမ်ပြန်နှုတ်ချလာပြန်ပါတယ်အလုပ်ကိစ္စဆိုတော့မလဲလဲစီခင်ဗျမစုသားပါအကျဉ်းဦးစီးဌာနရစ်နေလို့ကုတည်ခန်းနဲ့စကားပြောဖို့စောင့်နေရတာကွာအဲ့ဒါနဲ့နှုတ်ချသွားတယ်လေဥပဒေရရှိရခေါ်တွေးလို့စကားပြောနေတာလေရသူ့ပြန်မှကိုလေးပြင်ရတာငယ်တငယ်ချင်းတယောက်လေငွေအလင်ခန့်ရလို့တဲ့ဘလို့အမှုဖွင့်ရမလဲလာတိုင်းပင်နေရနဲ့နောက်ကျသွားတယ်နော်လေမိစွေတို့ဝတ်တရားလဲရှိသေးတယ်မို့လားစသဖြင့်အကြောင်းမျိုးမျိုးပြလာပါတယ်တစ်ခါတစ်ခါဆိုတော့မလဲလဲစီစိတ်ထဲမှာစနုစနောင်ဖြစ်လာပါတယ်ကိုမျိုးဝင်းရဲ့ခြေလံပြစ်လာတာကိုလည်းသတိထားမိပါတယ်အခုချိန်မှာသူမဆူဆူပူပူလှုပ်လှုပ်ဖြစ်တော့ပါတော်နေကြနားညိနေလို့ကြောင်ပြပြီးအပြင်ထွက်သွားပြန်အောင်မယ်သူမပါလို့ရမယ်မစင်စားတတ်တော့ပါအဲ့ဒီတော့သူမတိုင်ပင်နေကြညီပွဲစားမမကြီးကိုပဲဖုန်နဲ့ဆက်ပြီးတိုင်ပင်ရပါတယ်။တော်မမကြီးကစွပါတယ်။မမမလဲတို့လင်မြအဆင်ပြေနေပြီလို့တော့ထင်နေတာ။အခုလိုကြားရပြန်ပြီဆိုတော့တခုခုတော့လုံးမဖြစ်တော့မယ်လေ။ဟုတ်ကဲ့ပြောပါဦးမမကြီးရဲ့။ကျမလည်းဘာလို့လို့လို့ရမှန်းမသိတော့အကြံကုန်နေပြီရှင်။ဟိုကောင်မနဲ့များမပြတ်သေးတာလားမသိပါဘူးနော်။ညာဘက်အိမ်ပြန်လာရင်လည်းသမီးတော်တခါတလေမှစားတာပြင်းမနေဆိုပြီးတခါတည်းအိယာထဲမှာဝင်တော့တာပဲတကယ်ရင်နဲ့အတူအိယာပြင်းမေလင်းရမရရလို့တော့ဟုတ်သေးရလားမသိပါမမကြီးရဲ့ကတော့ပါရင်တော့မမကြီးအတူတူမနေဖြစ်တာတော်တော်ကြာပြီသိလား
จะมาเอาเลยเสียงเหมือนสาวเราวันนี้ตัวอะไรจะมาเราจะไปเอ็ดจ้าจะมาพี่เอริจ้าเนี่ยดูไม่ได้เงี้ยจ้าเนี่ยตัวไหมป้าดูยามเลยสุระจะไปบ้าเอาเนาะจ้าสุนอ่ะยามาลีอยู่ตะคุยจ้าไปไหมยามาลีลูกเชนเลยลูกบอลเลยได้ดอกมาได้ด้วยมาแม่มาอยู่มีเพื่อนสาวมาเช้ามาสุนเนี่ยมีกูกูทัวร์เอาอย่างยาเลยกูยิ้มไปเลยปุ๊กกูดูสิ เอริเสียโลกีปัญญายามาเชื่อจริงจังนะแต่แม่พี่เด็กมีกวดตัวเองนู่นเรามาช่างส่วนลูกพี่ในนี้สิงานยามาเลยเจ้าจ้างานยามาสิสิเลยละลูกพี่ว่าพามาแค่มาหมอบยงจีนอ่ะเสียใครในแต่ลูกบ่ยงจีนลูกไหนเลยเสียเนี่ยด้วยจีเลยยามาเลยเสียพี่ตัวเลยไหมมามารอเล็ดด้วยหัวเสียพี่เนี่ยไปเสียวิ่งมาเลยหมอบสกายมีว่างาเธอจีพี่น้ามันเนี่ยยามาเลยตัวจีเนี่ยสิ มาเลยปุ่มเลยเดี๋ยวเธอมาเย็นนี้ตัวเดียวปะมามาเลเลสิยาเกาหลีเองก็เสียท่ายาเรามาหมดละเอริโดมาเลเลสิยามาจีนเลนจูเน่เสียสุรีดอกกี้ยาปุ่กุกุตุจิโบซุ่มเชลัยไปหัวยามาเลเตมาเลเตวิพันซุ่มเชลโตเมดาวเดนีเนลัยไปมามาเลเลสิยาอีบุเอซาโตมามาจีเนตุสกายมิวงาเธอจีพยานิยาดอกกี้เสียทั้งโอทุนลังเกจาวาย จอมมาจีกาเวชิสามีสกาอุตันโลมาเลเลสุเยเลตโลพี่เอ็นิโกพี่ตาวารีตะคุตรีทามีนากาเอริโลกิสยาฮะจอมมาจีพี่สกาเลเลเนเนน่าใจทั้งจริงตะคุนตัวบาระมาพูดมาพี่จิมาจอมมาจีฮะเสียเย็บจีน่าเซงโอมาเลเลสุเยติชุนในจีโบจ้วยกุมโยเวนพบยานีเรสเซนลังโอมาพี่เวชเลตทากีวารีนักแข่งมวยชูชูมีคงกังกันเลโลกิสยาฮะ จอมมาจีพี่ทำยังกูอายุสูงใส่น่าท้องไรปีนี้นะมาเลเลสีเบโก้เลวีสูชาเรียนยังเว้นส่งเนจิบารีเอ็งตายยังไม่ไหนยังคุณไหนยังเอริสาวมาใช่เลยเสียเด็กค่ะเสียเนจ้าลมีเว่อปอเอาตรงไรยังมาเลเลสีเลสียาพี่เรตายตัวมาเขมรกุมยังเว่ยไม่เนี่ยไม่เต็กเรโก้ตรงไรเสียไปเลยบารีเสียหาตุเลเทียวนาเรสาวเทกามาเลเลสีจิทาเรสายุโก้ สุพยาชูเลยปีอะไรแต่พอเล่นเลยไปเลยอะไรมาพยายามในงูตัวเลยไปเลยเอริพยายามในเล็กกูชูบีน่าจะเป็นมากรอบไปได้กูเทลูยิ่งสิ่งสูงไม่ปีเพราะฉะนั้นสิ่งที่แม่แม่ตัวตัวเสียอยู่ไปเลยเอรีน่าต้องในแขนจารีที่ยิ่งเดือดสานีอายุเยอะไปเลยจะเอาลงจารีค่ะเสียหามาสุสีไปกูเปลี่ยนเลยบีอันนั้นที่ยิ่งในเอรีเนี่ยเสียไปเลยที่อันนั้นไม่เองตาเอ็มมาช้าไม่มาจังเนี่ยพบยันเนี่ยว่าละ เอริไม่มากูลงขัดจังจังเนี่ยยืนยืนอยู่ช่วยๆเลยงานยามาเช้าเงี้ยเลยเงี้ยเลยช่วยเลยช่วยตัวเองเฮ้ยล่ะเสียหาเอ็นหรือเปล่าบีถ้าแม่อายุยืนเนี่ยยังลงสงบไม่ยึดตาชินีจะมาเลยมาเลเลสิการอ่ะลืมมีเงาเอออันนี้บีกังหัวตาเงียบจ้าลูกวิ่งเข้าชาวาเลยลืมเยอะกว่าเลยพี่ตัวเองเอ้ยเดี๋ยวลูกีส่วนเลยชีดมูนามาจีเอ็งดาวลูกีสิ่งพี่เด อีอันเดนเนี่ยชุดท่าเราเอาไว้จ้าจ้านามาจีเอ็งตาเอริไม่มาบ่มาสวยสวยนี่ละที่ลูกสี่เอ็มยูสี่เอ็มขยันตัวมีกูช่างช่าเรามาไม่ได้ไหนมูงานทำไมจ้าจ้านเสกุไล่เลยสิเลยใจแม่มาปูบ้านเลยตู้ลูกท่าเรื่องอ่ะตู้วันน่ะกี่ห้าสี่เอ็มชัวร์เพียร์ละรวยบ้านเลยเพียร์ปูรอสี่เอ็มชัวร์งานนามาจีเวก้าลูกไปยาเลยไหมลูกไหนมั่งล่ะจะมาเยาว์จ้าตาเปียมีสิ่งเลยละไม่สวย จะมาบ้าไปลุยาลุยาลูกบ้าไม่เสียลุยาไม่เสียงอุตาจะมาเอาเปล่าวะแต่เป็นเสียงลุยาเลยไหมคือลุลุไม่อยากเดียวแล้วแม่ลากไปยังใจเสียเสียงจะคืออัตเต้ต้นไปเลยไหมเอรีเสียไปไหมเสียงยังงานนั้นมาเย่ช่วยจะคุยเย่ชอบอยู่ตรงยังเลยไหมไปลุช่วยเลยสิรองานนั้นมาจีอาบินิทำไมจะเทวบีอู่กางงานนี่หลังช่วยช่วยอยู่ ที่พี่อากาศนี่แค่ยังไม่กวยลูกยังไม่ซีซิงอ่ะรอเสียก้าสีซิงก็พี่จะว่าเลยน้ำเลเล่มาเลเล่สิก้าพี่มีมีคนทบไปสีซิงก็น้าเลเล่ค่ะมาเลเล่สิก้าแล้วก็นี่ใจแต่ตัวไม่ได้ลูกสังบาเมลูวันแข่งกี่วันเลยเสียเล่ลากวยน่าเจอเลยเนี่ยน่าจะยังมาแล้วก็สีมันทาร์สีงก็ชูลากเก็บมาจ้าเลยไปมาเลเล่สิก้าเสียทั้งสีงก็ชาเล่ค่ะอะไรสีเนี่ยไม่มาช่วยดูก็ชอบนอนเลยไป ปีรอชีเต็มบุญเงินจะบุมาเทท่าเลยไปไม่มามินิเตทมิงอรออายันเลเตมังวิโอเวปัสสันปีวิชาขันเลยไปวิปีรออัลเวติกุชาลาวาเร
ချူရင်ဟာအဲ့ဒီမိမမင်းနေတဲ့ထမင်းကိုဝတ်ပြီးသူမချူထားတဲ့ရှိကိုခန္ဓာချင်းဖြစ်ပါတယ်။ငါဒီလိုလုပ်တာသိတော်ပါမလား။ဒါအောက်လန်းအတက်ပညာရီလို့ကြားဖူးထားတော့ငါယောက်ျားမရောဘေးဥပါမဖြစ်နိုင်ဘူးလား။အဲ့ဒီရေတံဘူးကိုလက်ကကင်ကျင်းမလဲလဲစီဟာချီတုံချတုံဖြစ်နေပါတယ်။ယောက်ျားပေါ်ဘေးဥပါတက်ရောက်မှာကိုသူခမညာစိုးရိမ်နေရှာပါတယ်။ဒါပေမဲ့လူမမေးတားငယ်နှစ်ယောက်ရဲ့မျက်နှာကိုလည်းပြန်လေမြင်အောင်လာမိပါတယ်။အိုးတင်းကတော့ငါယောက်ျားဆွဲလန်းအောင်ပြူစားသေးတာပဲ။ငါဒီလိုမှမလုပ်ရင်ငါသားလေးနှစ်ယောက်အဖေခေါ်စရာမရှိပဲဖြစ်နေလိမ့်မယ်။ငါတနာနေလို့မဖြစ်ဘူး။ပြီးတော့ဆရာကလည်းအတိချမ်။ပြီးတော့ဆရာကလည်းအတိချမှားလိုက်တာပဲ။လူရာထက်ပုံမတုံးရင်ယောက်ျားဖြစ်သူဟာဘေးမတက်ရောက်စရာဘူးတဲ့။ဘာပဲဖြစ်ဖြစ်ငါလူကိုလုပ်ရမယ်။ဟုတ်တယ်။ငါယောက်ျားငါစီကိုပြန်လာငါလူကိုလုပ်ရမယ်အဲ့လိုစုံဖြတ်ပြီးတဲ့အခါမလဲလဲစီကကိုမျိုးဝင်တွင်မင်းဆာပြစ်မာတယ်ထမင်းဝိုင်မှာတောက်ရည်တစ်ခွက်လည်းရှိပါတယ်အဲ့ဒီရည်ခွက်ထဲကိုအစီရင်ပြုတ်လုထားတဲ့ရည်အနေငယ်ရော်ပြီးထည့်ထားလိုက်ပါတယ်ဟင်းချုပ်ပကံနဲ့လည်းတစ်စက်မြှထည့်လိုက်ပါတယ်ထမင်းပကံပေါ်ကိုလည်းတစ်စက်မြှချပါတယ်အဲ့ဒီနောက်၎င်းရည်ဖန်ခွက်ကိုသူမရဲ့လက်နဲ့ထိတွေ့ထားပြီးဆရာတင်ပြလိုက်တဲ့အတိုင်းရွတ်ဆိုပါတယ်အိုတိတ်တိတ်တော်ဝင်ဤပွဲတော်ဂျာတာရီတာကြီးစားတော်ခေါ်စားတော်ခေါ်လို့ဝတ်တော်ငါအပေါ်ချစ်ချင်းစိတ်လည်ပါစေတော်အဲ့လိုပါဇက်ကအတန်ထွက်ပြီးခုနှစ်ခါတိတ်တိတ်ဆုပ်ပါတယ်ကာထာဆုပ်ပြီးတဲ့ခါမလေးဟာတင်ပြင်းကိုဟုကနေချပါတယ်သူမထမင်းဝိုင်းပြင်းနေတော့ကိုမျိုးဝင်းကထမင်းစားကန်တွင်ကိုဝင်လာခဲ့ပါတယ်လေကိုထမင်းစားတော်မယ်ဒီကနေ့မှုတဲ့တောင်းနဲ့ချိန်ထားလို့စောစောသွားရမှာကိုမျိုးဝင်းကထမင်းစွဲဝိုင်းရှိမှခုံတလုံးကိုယူထိုင်ပြီးအဲ့ဒီလိုရှိပါတယ်။မာလေကလက်ထဲကစီရင်လုထားတဲ့ရှီတန်ဘုငယ်ကိုကင်ထားရဲရောင်ကန်ကန်ဖြစ်သွားပါတယ်။တော်သေးတယ်လို့ပြောရမှာပါ။အစီရင်လုထားတဲ့ရှီကရောရှစ်ပြီးသားဖြစ်နေပါတယ်။အော်ကိုမျိုးအရင်တင်စားယုံမယ်လေ။အကုန်လုံးပြင်ဆင်ပြီးပြီ။ကိုမျိုးထမင်းစားနေတော့မှပဲမာလေကအပြင်ကိုထွက်လာပါတယ်။ဟာတော်ပါသေးတယ်။ငါသူတောက်မဲ့ရေခွက်ထဲကိုရောထက်နေတာမမြင်သွားပြီလို့အဲ့ဒီအခိုင်မှာပဲအငယ်ကဝေယံမျိုးကအခန်းထဲကပြေကနေအဟိငိုယုံတန်ကြမလေးဟာလက်ထဲကရေတံဘူးကိုတီဗီစင်ပေါ်တင်ထားခဲ့ပြီးအခန်းထဲကိုပြေးဝင်သွားပါတယ်အခန်းထဲမှာတောင်းငယ်ဝေယံမျိုးအဲ့ရကနိုးလာခြင်းဖြစ်ပါတယ်အမိကိုမတွေ့ရလို့အုံငုံနေခြင်းပါမလေးဟာတောင်းငယ်ကိုပြေးချီပြီးချုံမြူနေပါတယ်ကလေးငယ်ကတော်တော်နဲ့အငုံမသိပ်ပါလေကိုယုံသွားပြီနော်ခြံတကဈေးုံမဲစီထားခဲ့လိုက်မယ်။တော်နေကြမိလူသမားတွေရောက်လာတော့မှမဟုတ်လား။ဟုတ်ဟုတ်ရတယ်ကိုမျိုး။တကောက်ဈေးုံမဲစီထားခဲ့လိုက်နော်။ခဏနေစံနေတော့ရောက်လာတော့မှာ။မလည်းလေကလေးကိုအငုံသိအောင်ချုပ်နေတော့မို့အခန်းထဲကပဲအခန်းထဲကပဲအတံပြူနှုတ်ဆက်လိုက်ပါတယ်။ဒီလိုနဲ့နေ့လယ်စင်းနိုင်ခွဲလောက်မှမလည်းဟာအစီရင်လုထားတဲ့တောက်ရည်တံပူးကိုတရိယသွားပြီးတီဗီစင်ရှိကိုရောက်သွားခဲ့ပါတယ်။မလေးတီဗီစင်ရှိကိုရောက်တဲ့အခါမျက်လုံးပြူသွားခဲ့ပါတယ်။အစီရင်ပြုတ်လုထားတဲ့ရေတံမှုကမရှိတော့ပါ။ဒါနဲ့ဈေးအကူရောင်းတဲ့ဝန်ထမ်းတွေပြတဲ့ဇန်နီနဲ့လှလောင်မေးမြန်းကြည့်တဲ့အခါသူတို့နှောက်လည်းမယူဘူးမသိဘူးလို့ပြောပါတယ်။မလေးတရားကောင်းချောက်သွားခဲ့ပါတယ်။ရေတံမှုကဘဲကနေဘလို့ခြေတော့ပေါက်ပြီးလမ်းလျှောက်သွားလိုက်တလေ။နောက်တော့မှသူမတရိယသွားခဲ့ပြန်ပါတယ်။ကိုမျိုးဝင်းများရေတံမှုအမှန်တည်းရှူသွားလေသလား။တေချာအောင်သူမဖုံးဆက်မေးလိုက်ပါတယ်။ကိုမျိုးဝင်းဘက်ကလည်းအရေးတကြီးဟန်နေ။လေ။ကိုတရခွန်ဝင်ရတော့မှာကွာ။ဘာကိစ္စလဲ။အရေးမကြီးဘူးဆိုရင်နောက်မှကိုပြန်ခေါ်မယ်လေ။ဟုတ်ဘူးကိုမျိုးရဲ့။ဟုတ်တီဗီစင်ပေါ်ရေးတတ်ဘူးကိုမျိုးယူသွားသေးလားလို့မေးမလို့ပါ။ဟောက်ကွာဘာများလဲလို့။အေးဟုတ်တယ်ယူလာခဲ့တယ်။ဒါပဲဒါပဲတရခွန်စတော့မယ်။အဲ့လိုပြောပြီးကိုမျိုးဝင်းကဖုံးကိုချသွားပါတယ်။မလဲလဲစီမှာပြောချင်တာတော့မပြောလဲရပါ does that necessary ဆိုရင်လုံလောက်ပြီအများကြီးတောက်မိရင်တော့ဈေးကရောက်ချောက်ချာဖြစ်တတ်တယ်ဆရာအေးချာမှားလိုက်တဲ့စကားကိုအခုမှနားထဲမှာကြားရောင်လာပါတယ်ဟိုတယ်တစ်ခုရဲ့အိမ်ခန်းတစ်ခန်းမှာကုမျိုးဝင်းဟာမလန်လိုင်းဝင်းနဲ့အတူကရင်ပေါ်မှာရှိနေပါတယ်တကယ်တော့ကုမျိုးဝင်းကလာပါတော့ဆွဲဆောင်မှုအပြည့်ရှိသောရမက်ကြီးသောလိုင်လိုင်းဝင်းရဲ့ပြုစုအောင်မှာတာယာနေပြီဖြစ်ပါတယ်ကိုကိုလိုင်းကိုချစ်လိုက်ကိုမျိုးဝင်းရဲ့ရှင်ခွင်ထဲမှာလိုင်လန်ဝင်းကကြာမှုပါပါမြင့်ဝင်းလေးဝင်လို့မေးလိုက်ခြင်းပါမောဟိုက်တန်အလိုပြည့်သွားဟန်နဲ့ချွေပြပြသူမရဲ့အလေးတန်းအောင်မှာ
အပျော်ကြီးပျော်မြူနေတဲ့ကိုမျိုးဝင်ဖြစ်ပါတယ်။တိတ်ချစ်အယမ်းချစ်ချစ်လို့မဝနိုင်အောင်ပါပဲလိုက်ရဲ။ဒါဆိုရင်လိုက်ရကိုကိုလက်ထက်မှာလိုက်။လိုက်တော့သူလွတ်လွတ်လပ်ကြီးပျော်ကြရအောင်လေ။အခုလိုနေရတာကြတော့ကိုကိုမင်းကြီးရောင်လဲကြောက်နေရသေးတယ်ကိုကိုရဲ့။ဘိုက်ဘူခါတုံးနဲ့အဲ့ဒီမိမကွာရှင်းပြစ်လိုက်ပါလား။ကိုကိုနော်။ဘာမှလည်းမက်စရာရှိတာမဟုတ်ဘူး။လိုက်ပြောတော့အလွယ်လေးလိုက်ရဲ့။ကိုကိုလေသူ့ကိုကြောက်နေတာပေါ့တဲမဲလောလောဆယ်မလွယ်သေးဘူးချစ်ရကဲပါလိုက်ရဲ့ကိုကိုကြံမအောင်ပဲကိုကိုလေအပြစ်လွတ်သူနဲ့လည်းကွာရှင်းပြီလိုင်းနဲ့အတူတူနေရကိုကိုစီစဉ်မမယ်ကိုကိုကဥပရိသမားရှုတော့ဥရိကြောင့်ရအပြစ်မပြောင်းလုပ်ဖို့လုပ်ရလေစိတ်မပူပါနဲ့ချစ်ရကိုကိုခုဆိုသူနဲ့အတူတူနေတာကြားကြလာပြီသူလည်းတဖြည်းဖြည်းနဲ့ကိုကိုစိတ်ကုန်လာမှာပါသူ့ဘက်ကတော့ကိုကိုကွာရှင်းခွင့်အရင်တောင်းရင်တောင်းလာမလားပဲ။ကဲပါကွာအချိန်ရှိတော့လေ။ဟာ။ဒါမျိုးကြတော့ तू ကတော်တော်တက်တယ်။အဲ့ဒါစရင်ခဏနေအောင်။လိုင်ရီချွခန့်နေခဏဝင်လိုက်အောင်မယ်။လိုင်လန်ဝင်းကကိုမျိုးရှင်ခွင့်တွေကနေလူလဲထားလိုက်ပြီးရီချွခန့်တွေကိုဝင်သွားခဲ့ပါတယ်။ကိုမျိုးဝင်းဟာလိုင်လန်ဝင်းရဲ့နောက်ပိုင်းလှကိုတင်းမဲစွာကြည့်ပြီးအခေါင်ထုတ်လာဟန်တွေ့ပါတယ်။ဒါကြောင့်သူ့အိမ်ကနေရှူလာတဲ့ရေတပ်မှုတွေကရေကိုတကွက်ကွက်နဲ့အငံမရတောက်ချပြစ်လိုက်ပါတယ်။အဲ့ဒီရေတံမှုကသူ့ TV စင်ပေါ်ကနေရှူလာခဲ့တဲ့ရေတံမှုဖြစ်ပါတယ်။အဲ့ဒီရေတံမှုကိုတောက်ရတာဒီတစ်ခါချိုးများချိုနေသလားလို့။အိမ်ကမိမမလေးဟာရေးကြီးခွင်ကျင်လုပ်ပြီးဒီရေတံမှုကိုယူသွားသလားလို့ဖုံးစစ်ပြီးတော့များတကူတကမင်းနေပါသေးတယ်။အခုတလောမလေးကိုကြည့်ရတာတောင်းတောင်းတောင်းလို့ကိုမျိုးဝင်းရဲ့စိတ်ထဲမှာတွေးလိုက်ပြပါတယ်။အဲ့ဒီရေကိုတောက်လိုက်ပြီးတဲ့နောက်သူ့ရဲ့စိတ်တွေတမျိုးကြီးဖြစ်လာပါတယ်။ရေတောက်လိုက်ရင်ရင်ထဲမှာအေးမြရမယ့်အစားအခုသူ့ရင်ထဲမှာပူလောင်လာသလိုပါ။ပြီးတော့အဲကွန်းဖွင့်ထားတဲ့အခန်းကတငွေငွေပူလာတယ်လို့ခန်းစားနေရပါတယ်။မျက်လုံးထဲမှာအခန်းနဲ့ရံတွေကနီးလာလိုက်ဝေးသွားလိုက်ဖြစ်နေပါတယ်။ကိုမျိုးဝင်းကကန်းကိုအသာခါရက်လိုက်ပါတယ်။ဒါပေမဲ့ပိုလို့သာဆူလာပါတယ်။အခန်းဟာမျက်စိထဲမှာချာချာလင်းနေပါတယ်။သူအားနေသွားတာလားလို့တွေးမိပြန်ပါတယ်။မဖြစ်နိုင်ပါ။ဒီဟိုတယ်မလာခင်သူဟာတပ်ဘရိုအာစီတလုံးတောက်လာခဲ့ပါတယ်။မျက်လုံးစုံကိုခဏများပိတ်ထားလိုက်ပါတယ်။မျက်လုံးကိုပိတ်လိုက်မှပူရောင်ဆူသွားခဲ့ပါတယ်။သူရဲ့အာယုန်ထဲမှာကောင်းစုတ်ဖာနဲ့အယုပြန်ပြန်ထနေတဲ့ရုပ်ပြစ်စင်ပြေမိမတက်ကိုမြင်လိုက်ရပါတယ်။အဲ့ဒီရုပ်ပြစ်စင်ပြေမိမတယောက်ဟာသူ့ကိုပြည်တည်တည်မျက်နှာနဲ့ကြည့်နေပါတယ်။ပါဇက်ကဟလာပါတယ်။စကားပြောချင်းဖြစ်ပါလိမ့်မယ်။အဲ့ဒီခါထိုမိမရဲ့ပါဇက်ကအပုံနဲ့နေဟောက်ထလာပါတယ်။အခန်းတစ်ခုလုံးအပုံနဲ့ကြီးကစူစူဝါဝါဖုံးလွှမ်းသွားပါတယ်။အဲ့ဒီအနံ့ဟာလူသေးပုံနဲ့နဲ့တူပါတယ်။ကိုရွန်ယောဂါနဲ့တေလွန်ပြီးသုံးရမြအကြာကနေထွက်လာတဲ့အလောင်းကောင်ရဲ့အပုံနဲ့နဲ့တိတ်ကိုတူပါတယ်။တခန်းလုံးအပုံနဲ့ကထောင်းထောင်းထလာပါတယ်။ကိုမျိုးဝင်းဟာမျက်လုံးကိုတာမကနှာခေါင်းကိုပါလက်နဲ့ပိတ်လိုက်ပြပါတယ်။သူဘလောက်ကြအောင်မျက်လုံးကိုမှိတ်ထားလိုက်တယ်မသိပါသူ့အနီကိုရေချိုခန်းကအမွေးနဲ့သာဆွပြန်းလာတဲ့လိုင်လန်ဝင်းပြန်ရောက်လာတာကိုတော့သတိမထားခဲ့မိပါလိုင်လန်ဝင်းကကိုမျိုးဝင်းရဲ့ရှုံ့မဲ့နေတဲ့မျက်နှာအနေထားကိုကြည့်ပြီးကိုကိုဘာဖြစ်နေတာလဲလို့ချွတ်ချွတ်နွဲ့နွဲ့နဲ့မေးပါတယ်အဲ့ဒီတဟာကိုမျိုးဝင်းနားထဲမှာတော့ခါတိုင်းလူမျိုးပြုတ်ဝင်မသွားခဲ့ပါအဲ့ကွဲရှာတာနိုင်တဲ့အတန်ဆူကြီးတစ်ခုကသူ့အနီမှာကပ်ပြီးပြောလိုက်သလိုဖြစ်သွားခဲ့ပါတယ်ကိုမျိုးဝင်းဟာစိတ်ကြောက်ကြောက်ချဖြစ်ပြီးမျက်လုံးကိုဖွင့်ကြည့်လိုက်ပါတယ်။သူရှိတဲ့တဲမှာအယူပေါ်ရစ်တဲ့ချောက်တယောင်ကိုင်းနေတဲ့ကိုနဲ့အယူကောင်တစ်ခုကိုပြောင်ဖို့မေးစွပေးထားတဲ့မျက်နှာကြီးတစ်ခုကိုတွေ့လိုက်ရတဲ့အခါ"အာအမလီဘာလဲ။သွားထွက်သွား။ငါနာထွက်သွား။မလာနဲ့။"ကိုမျိုးဝင်းဟာကြောက်လန့်တကြားနဲ့ကရင်ပေါ်ကထခုံပါတယ်။ချွတ်ထားတဲ့အဝတ်တီးကိုတော့မုတ်နိုင်တော့ပါကိုယ်လုံးတည်ကြည်နဲ့ကြောက်လန့်တကြားအော်ဟစ်နေခြင်းဖြစ်ပါတယ်။ကိုကိုဘာဖြစ်နေရလဲ။လိုင်ကိုနောက်နေရလား။တော်ပြီကွာ။အဲ့လိုစက်မနောက်နေတော့လိုင်ကြောက်လာပြီ။လိုင်လိုင်ဝင်းကသူ့မကိုကိုမျိုးဝင်းစားနောက်နေတယ်လို့အောက်မေ့နေပါတယ်။ကိုမျိုးဝင်းကတော့အမှန်တကယ်ကြောက်လန့်နေခြင်းဖြစ်ပါတယ်။လိုင်လိုင်ဝင်းလည်းကရင်ဘောကဆင်းပြီးကိုမျိုးဝင်းရဲ့နေရာကိုရှောက်သွားလိုက်ပါတယ်။ကိုမျိုးဝင်းကကြောက်လွန်းလာကြတကူလုံးတုံ့ရင်နေပါတယ်။ကိုမျိုးဝင်းမျက်လုံးထဲမှာလိုင်လိုင်ဝင်းရဲ့လှပမတွေ့တော့ပါအလွန်ကိုကြောက်စရာကောင်းတဲ့တရေမကြီးတကောင်လို့သာမြင်မိနေခြင်းဖြစ်ပါတယ်လိုင်လိုင်ဝင်းကရှေ့ကိုတိုးလာလေးလေးကိုမျိုးဝင်းကကြောက်လန့်ပြီးနောက်ကိုဆုပ်လေးလေးဖြစ်ပါတယ်မကြမီမှာတော့ကိုမျိုးဝင်းဟာ
အခန်းနရံကစစ်ဝဲပူလီနီကိုရောက်သွားခဲ့ပါတယ်။အဲ့ဒီစစ်ဝဲပေါ်မှာသူတို့စားတောက်ထားတဲ့စားကျွန်းစားကြံပက်ကန်တွေ၊ပီယာပလင်းတွေ၊ဖန်ခွက်တွေရှိပါတယ်။ကိုမျိုးဝင်းဟာသူ့ထံကိုတလှမ်းချင်းတိုးကပ်လာတဲ့နိုင်လန်ဝင်းကိုတရဲမှကြီးတကောင်းလို့ထင်ရောက်မြင့်မားလာပါတယ်။နေရှေတိုးမလာနဲ့နော်။ငါတော့ကပ်မလာခဲ့နဲ့။သွားထွက်သွားအခုထွက်သွားနိုင်လန်ဝင်းကကိုမျိုးဝင်းရဲ့ထူးဆန်းတဲ့ပြုံငူတွေကိုတွေ့ရတာကြောင့်စိတ်ခေါဟန်နဲ့ချိဆောင်မိအော်ပါတယ်ကိုကိုဘာဖြစ်နေရလဲလို့ကြပါမယ်အဲ့ဒီအတန်ကိုကိုမျိုးဝင်းနားထဲမှာတော့နင့်ကုံကကုတ်ချိုးတက်မယ်လို့ကြားရောင်ပြီးသူ့အနီးကစွဲပူပေါ်ကပကံပြားကိုကောက်ယူလို့နိုင်လန်ဝင်းထံကိုပြစ်ပေါက်ပါတယ်နိုင်လန်ဝင်းဟာဒီတခါတော့တကယ်ကိုထိတ်လန့်သွားပါတယ်ကိုမျိုးဝင်းကတကယ်ပြစ်ပေါက်နေတာမဟုတ်လားပြစ်ပေါက်နေတာမှပကံပြားတွေဖန်ခွက်တွေတာမကပလန်းခွနေနဲ့ပါပြစ်ပေါက်နေတာဖြစ်ပါတယ်တခန်းလုံးလေးပလင်းပြက်တန်းကြကွဲတန်းအဟိတန်တွေနဲ့စုညံပွက်လို့ရှက်ကုန်ပါတယ်။တကြိမ်မှပြက်လိုက်တဲ့ဖန်ခွက်ကလိုင်လိုင်ဝင်းရဲ့ပခုံးစုံကိုထိမှန်ပြီးလေကျသွားခဲ့ပါတယ်။ကိုမျိုးဝင်းရဲ့အမူအရာကလည်းကြောက်ရွံ့စရာကောင်းလာပါတယ်။လေကျသွားတဲ့လိုင်လိုင်ဝင်းကိုအစုံတက်ဖို့ဇဝဲပေါ်အလှတင်ထားတဲ့ဖန်ပန်းအုပ်ကိုလက်ကရွှေ့လာခဲ့ပါတယ်။သူဟာလိုင်လိုင်ဝင်းလေကျရာကိုရှောက်လာပါတယ်။အဲ့ဒီဖန်ပန်းအုပ်နဲ့လိုင်လိုင်ဝင်းရဲ့ကောင်းကိုရက်ခွဲဖို့ကြည့်ရလာပုံရောက်ပါတယ်လေကြနေတဲ့လိုင်လန်ဝင်းကတော်တော်နဲ့မထနိုင်ပါပခုံးစွန်းကိုထိချက်ပြင်းပြင်းထိမှန်သွားတာကြောင့်အတော့ကိုနာကျင်နေဟန်ရှိပါတယ်ကိုမျိုးဝင်းကနီးကပ်လာခဲ့ပါပဲအဲ့ဒီဖန်ပန်းအုံးနဲ့ကောင်းကိုရက်ခံရရင်တော့တက်သားမှာမဟုတ်ပါမလုံးနဲ့တော့ကိုကိုစိတ်ကိုထိမအောင်ကိုကိုရဲ့လိုင်လေးလိုင်မောကိုကိုရဲ့အာလိုင်လန်ဝင်းဟာပခုံးတစ်ဖက်ကိုလက်နဲ့အသာဖိအုပ်ရင်းကိုမျိုးဝင်းကိုတောင်းပန်ရှာပါတယ်။ဒါပေမဲ့ကိုမျိုးဝင်းဟာလိုင်လိုင်ဝင်းကိုတတ်ဖို့သာစိတ်အားထက်သန်နေပါတယ်။လိုင်လိုင်ဝင်းရဲ့ကံကြမ္မာကတွေးရစရာတော့မရှိတော့ပါ။ဒါပေမဲ့လိုင်လိုင်ဝင်းဖို့ကံကောင်းသွားတယ်လို့ဆိုရမှာပါ။သူတို့အခန်းကစုညံတဲ့တွေကြောင့်ဟိုတယ်ဝန်ထမ်းတွေဟာတော့အပေါ်နဲ့အခန်းတကောက်ဖွင့်ပြီးဝင်လာကြရင်ကကိုမျိုးဝင်းကိုဝိုင်းဆွဲထားကြပါတယ်။အတင်းယုံကဲ့နေတဲ့ကိုမျိုးဝင်းထံမှာမူလအသိစိတ်မကက်တလို့ရှိနေပါတယ်။ဒါကြောင့်ကိုမျိုးဝင်းတို့ဆရာဝန်ခေါ်ပြီးစိတ်ငြိမ်စေထိုးပေးလိုက်ကြပါတယ်။ဟိုတယ်ဝန်ထမ်းတွေကတူတူကြိတ်ကြိတ်ကြိတ်ပြီးလုပ်ပေးလိုက်ကြပြီးမယ်။အဝတ်မဲ့နေတဲ့ကိုလုံးတီနဲ့လူသားနှုတ်ဟာအရှက်ပြန်ပြန်ကွဲရပါတယ်။တခြားခန်းကလာပြီးဆက်စုကြတဲ့လူငယ်စုံတွေတွေလည်းတွေ့မြင်သွားကြပါတယ်။အဆူဆုံးကတော့လူတယောက်ဟာသူတို့ဖြစ်ဖြစ်ကိုဖုန်းကင်မရာနဲ့တပ်ပုံရှက်ယူသွားခြင်းဖြစ်ပါတယ်။လုံကြုံတဲ့အဝတ်စားတွေကိုဝတ်စားပြီးတာနဲ့လိုင်လန်ဝင်းဟာသူမလက်ကန်အိတ်ထဲကအင်ပြားလေးကိုထုတ်ကြည့်လိုက်ပါတယ်။အင်ပြားပေါ်မှာအင်ကာအစုံပါကိုလုံးတီမိမအယုံနဲ့အင်ကာအစုံပါကိုလုံးတီယောက်ျားယုတ်ပုံနှစ်ယုတ်ပါတဲ့အနေနဲ့ယောက်ျားယုတ်ဟာညူမဲပြကြသလိုမဲတူးနေပါတယ်။အယုံနှစ်ခုကမျက်နှာချင်းဆိုင်နေထားရေးဆွဲထားတာဖြစ်တာကြောင့်ယောက်ျားယုတ်ကအညူမဲကွက်တီဟာမိမယုတ်ကိုကုစစ်တော်မဟန်ပေါ်လွင်နေပါတယ်။လိုင်လိုင်ဝင်လဲထိတ်လန့်သွားပါတယ်။တပက်ကလူကသူ့ကိုအသေးသက်လူကတတ်နိုင်တယ်ဆိုတာထင်ရှားနေတယ်မဟုတ်လားပညာအစွမ်းထက်သူကိုရှင်ပြန်တက်ခတ်နေရင်သူမသက်သာဆုံးရှုံးရမှာဖြစ်ပါတယ်သူတို့လောကမှာမရှင်နိုင်သူကိုရှင်ပြန်ခြင်းကယူမရကြပါတယ်ဒါကြောင့်ကိုမျိုးဝင်းအပေါ်သူမဆက်လက်ပြီးဖတ်တွင်မနေတင်တော့မယ်နားလေတော့ခင်ဟန်တူပါတယ်ကိုမျိုးဝင်းကိုထားခဲ့ပြီးဟိုတယ်ကနေတိတ်တဆိတ်ထွက်ခွာလာခဲ့ပါတယ်သူမရည်စွင်ထားခဲ့တဲ့အင်ပြားကိုလည်းဖြစ်စည်းပြစ်လိုက်ပါတယ်အဲ့ဒီနောက်ပိုင်းမှာတော့ကိုမျိုးဝင်းဟာ၄-၅လကြာတဲ့အထိကြောင်ချက်ချဖြစ်နေခဲ့ပါတယ်။ရှင်နေအလုကနေလည်းအနားယူသွားခဲ့ရပါတယ်။တနှစ်လောက်ကြာမှတော့ပြန်လဲကောင်းဝင်လာခဲ့ပါတယ်။ဒါပေမဲ့ကိုမျိုးဝင်းကိုမေ့ကြည့်တဲ့အခါလွန်ခဲ့တဲ့တနှစ်ကဟိုတယ်ခန်းထဲမှာဖြစ်ဖြစ်ခဲ့တဲ့ဖြစ်ဖြစ်ကိုသူလုံးဝမမှတ်မိဘူးလို့ဆိုပါတယ်။မလန်လိုင်ဝင်းကတော့နောက်နောက်ဒီလော့ကီဆရာထံမှာအကူအညီလုံးဝမယူတော့ဘူးလို့တန်တိတ်ထန်ချမိပါတယ်။ပါလို့လဲဆိုတော့အစီရင်ပြုလုပ်မိတဲ့သူမဟာလေးညဘက်ဒီမှာကောင်းကောင်းအိတ်မပြောပါညဘက်သူမတို့အိမ်ထဲမှာမကောင်းစွာတကောင်ရှောက်နေတယ်လို့ခန်းစားသိရှိနေတာကြောင့်ဖြစ်ပါတယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့အောက်လိုင်းပညာနဲ့စီမံထားတဲ့လင်းပြမာတွေအတွက်ဆေးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခါမှလည်းပရိသတ်ကြီးတို့အတွက်ရှင်းဝင်ရှားဝဲဇာတ်လမ်းကောင်းများစွာကိုတင်ဆက်ပေးတော့မှာပါအားဆရာပေးခဲ့လို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်